ဒီတစ်ပတ်မှာပြောကျင်စရာအစီအစဉ်အားနေကြိုဆိုပါရခင်ဗျာဒီတစ်ပတ်တော့ American တီတောင်စုမှာပေါ့နော်ဗုဒ္ဓဘာသာဖုန်ကြီးတယောက်ဘယ်လိုမျိုးနေထိုင်နေလဲဆိုတာကိုကျွန်တော်တို့ဆက်ဆူကြည့်ရအောင်ပါဟုတ်ပါတယ်အိန္ဒိယနာပြည်နယ်အိန္ဒိယနာမြို့မှာပေါ့နော်သတင်းသုံးနေတဲ့ဒါရခိုင်ပြည်နယ်ဒီမန်အောင်မြို့ကငယ်ဖြူဆရာတော်ပေါ့နော်ဟိုဆရာတော်ဦးကုံတလာကိုဒီပတ်စီစဉ်မှာကျမတို့ဖိတ်ထားပါတယ်ရှင်ဆရာတော်ကိုဆိုလို့ရှင်ဒါရက်ကွက်တင်မှာဆိုလို့ရှင်ဗာကြီးဖုံကြီးလို့လည်းခေါ်ကြတယ်အခုဗာကြီးဖုံကြီးကကျွန်တော်တို့နဲ့အတူလိုင်းပေါ်မှာရှိနေပါတယ်ခင်ဗျာအရှင်ဖျားဥတည်ပါတယ်ဖျားအရှင်ဖျားကပေါ့နော်ဒါရခိုင်ပြည်နယ်မန်အောင်မြို့ကနေပြီးတော့ပေါ့နော်ဒီအမေရိကကိုရောက်လာတယ်ဆိုပြီးတော့တပည့်တော်တို့သိထားပါတယ်ဖျားဒီအမေရိကကိုဘယ်လိုဖြစ်လို့ပေါ့နော်ရောက်လာတာလဲဘယ်တုန်းလောက်ကရောက်တာလဲပေါ့နော်အရှင်ဖျားအခုသတင်းသုံးနေတဲ့အခြေအနေလေးတပည့်တော်တို့ RFU ပြည်သက်တွေသိအောင်လို့အရင်ဆုံးမိတ်ပါဖျားအဲဦးဇင်းကဒီကို2018မှာရောက်လာခဲ့တယ်ပေါ့ဒီမှာဦးဇင်းတို့ဦးဇင်းဘာကောင်မနေကလေးကဦးဇင်းတို့လေးစားကျင်ညိုရတဲ့ဆရာတို့နယူးယောက်မှာနေတဲ့ဦးဇင်းတို့ရဲ့ဆရာလိုရှိတယ်။အဲ့ဒီဆရာကိုကနေပြီးတော့ဒီအိန္ဒိယနာပိုလစ်မှာဖုန်းကြီးတဘောလိုလို့ဆိုပြီးတော့ဦးဇင်းကိုခေါ်လိုက်လို့ဦးဇင်းရောက်လာတယ်ပေါ့နော်။တင်ပါ။အခုနေတော့တော့အိန္ဒိယနာပိုလစ်မှာပေါ့။တင်ပါဖေ။တင်ပါဖေ။အဲ့ဒါဆိုတော့မြန်မာပြည်နဲ့အရှင်ဘုရားဒီဟိုအမေရိကတို့ဘာတို့ရောက်လာတဲ့ခါကျတော့ဟိုဒီဟိုကွဲပြားမှာပေါ့နော်။ဒီအနောက်တိုင်းနေကြတော့ဒါဟိုဗုဒ္ဓဘာသာထွန်းကားတာမျိုးလည်းမဟုတ်တဲ့ခါကျတော့နေရထိုင်ရတာမျိုးမှာရောအရှင်ဘုရားဘာတွေဟိုကွဲပြားမှုတွေရှိနေလဲ။ကွဲပြားမှုကတော့အခုဒကမတို့မြင်တဲ့အတိုင်းပဲပေါ့နော်။ဒီပုံစံကြီးကဒီကလူတွေမျိုးစစ်ထင်မှာဆိုလို့ရှိရင်ဟိုဦးဇင်းတို့ယူမာကားတွေကြည့်တော်လေ။ယူမာခေတုံးကလူတွေရဲ့နေတဲ့ပုံစံမျိုးကြီးလောက်ခဲ့တဲ့2500ကလေးကအိန္ဒိယမှာနေခဲ့တဲ့ဟိုဖုန်ကြီးတွေရဲ့ပုံစံပေါ့နော်။တယ်မှာဒီမှာတော့လာလှုပ်ရှားတဲ့ခါကျတော့ဒီကလူတွေကတော့ဖုန်ကြီးတချို့လေးသိကြတယ်ဗုဒ္ဓဘာသာဖုန်ကြီးဆိုတော့ဒါပေမဲ့မသိတဲ့လူများပါတယ်အခုနောက်ပိုင်းကတော့အင်တာနက်တွေခေတ်ဆက်လာတဲ့ခါကျတော့ဖုန်ကြီးမှန်းတော့သိတယ်ပေါ့လေနေရာထိုင်ရတာတော့ဒါပေမဲ့နောက်ပိုင်းကျတော့ဦးဇင်းတို့ဒါဦးဇင်းဘာကောင်မလင်းနေတာကြောက်ခဲ့တယ်ဆိုတော့ဒီပေပမှာကိုယ့်ကိုလူတွေဟိုထူးဆန်းတဲ့မျက်လုံးနဲ့ကြည့်တော့တိတ်တော့မဆန်းလို့ပေါ့ဦးဇင်းကအဲ့အကြေခံတော့မျောလာတော့လေတင်ပါဗျာဒါဒီနေ့တော့ရှင်ဖျားကိုဖိတ်ရတဲ့အဓိကရည်ရွယ်ချက်ကတော့ပေါ့နော် American ပြည်တော်စုမှာဒါဗုဒ္ဓဘာသာဖုန်ကြီးတယောက်အနေနဲ့ဘယ်လိုမျိုးနေရလဲဆိုတာပြောဖို့အဲ့ဒါဒီမပြောခင်ပေါ့နော်ရှင်ဖျားဒီတပည့်တော်တို့ပရိသတ်တွေသိအောင်ရှင်ဖျားရဲ့ daily life လေးပေါ့နည်းနည်းပြောပြပါလားဟိုမြန်မာပြည်မှာဆိုလို့ရှင်တော့ဒါဖုန်ကြီးတယောက်လေးနာရီထားပြီးတော့ဆုံခန့်ကြွားတာတွေပါတယ် America မှာကြာတော့ဖုန်ကြီးတွေဘယ်လိုနေကြလဲတနေ့တာလေးကိုပေါ့အချင်းချင်းနေဖျားတနေ့တာဆိုလို့ရှင်တော့ဦးဇင်းတော်ကတော့ဒီမှာ America ရောက်တဲ့ခါကျတော့မြန်မာနိုင်ငံနဲ့အချိန်မတူတဲ့ခါကျတော့တင်ပါဟိုအဲ့ရောင်ဝင်နေနေနောက်ကြရပေါ့နော်ကိုကဆရာတို့လည်းငဲစကားပြောတယ်ကိုတငေရှင်းပေါင်းတဲ့တွေနဲ့ဟိုအတငေရှင်းပေါင်းတဲ့ဆိုတာလေတာတရမာနေတဲ့တငေရှင်းပေါင်းတဲ့တွေကမြန်မာဘာပဲများတဲ့ခါကြတော့လေမနေ့မနေ့ကြတော့9နိုင်ခွဲလောက်ဆိုပုံမှန်ထားတယ်ထားပြီးလို့ရှိရင်တော့ဒါပတိစိုက်တယ်ပေါ့တရော့တော့မထင်ဖြစ်ဘူးအရင်ကတော့တရော့ထင်ဖြစ်တယ်အခုနောက်ပိုင်းတရော့မထင်ဖြစ်ဘူးပတိစိုက်တယ်နေခင်းနေ့လေကြတော့စော်ဖတ်တယ်ပြီးတော့ဦးစန်းကြောင့်ကတော့နေခင်းနေ့လေလူတကာကမရလာလို့ရှိရင်တော့ဟိုအကြောင်းကရှိနေပေးတယ်ပေါ့ဒါလောက်ပါပဲမြန်တော့ပြရတော့စာဖတ်တော့မြောက်တယ်ပေါ့စာဆိုလို့လေဟိုကိုကတော့လူငယ်တွေအတွက်ဖြစ်ဆုံးမှာစော်ရင်းနေပဲမကိုတကယ်ဖတ်တဲ့စာတွေကအင်ဂုတ်ထိုတော့ဓမ္မဗရာတော့အဲ့ဒါမျိုးတွေပဲဖတ်တော့မြောက်တယ်ဓမ္မဖျက်ဓမ္မဒါအင်ဒီယားနာပိုလစ်ဆိုတာမြန်မာပြည်လိုလဲဖြစ်နေတဲ့အခါကျတော့တကာတကာမအဝင်ထွားတော့နေတိုင်းအချိန်မျိုးမပြတ်ဘူးပေါ့နော်ရှင်မြန်မာပြည်လိုပဲလားမြန်မာပြည်လိုပဲပေါ့ဒါဥစဉ်တရားခါဆောင်တော့ပေါ့နော်ဒီမစင်းစကြရဥစဉ်ဒီလိုတော့ကတကယ်တကယ်ဒီစလာတော့ကဦးဇင်းကရိုက်တာနဲ့ထွက်လာတာဒီရောက်လို့ရှိရင်လည်းဒီကတခါတခါမတွေကိုရိုက်တာလေပါလေဖွင့်မယ်ပေါ်တော့ကိုစိတ်ဝင်စားရမို့လဲတော်တော်လေးဒီရောက်တဲ့အချိန်မှာကြတော့ဒီမှာရိုက်တာဝင်ပြီးတော့အချိန်ပေးနေလောက်တဲ့အနေထားမတွေ့ဘူးပြီးလို့ရှိရင်ဟုတ်ပါဘူးစာဝတ်နေရတဲ့ယုံခံဟုတ်တယ်ဟုတ်တယ်လူငယ်တွေများတဲ့ခါကျတော့ငါဒီမှာဖုန်းကြီးတစ်ပတ်အနေနဲ့ဘလို့လူတွေကိုဘလို့ဝါဆောင်မှုပေးရမလဲပေါ်တော့ဒါလူတွေပြောမယ်ဆိုလို့ရှိရင်နောက်ဆုံးတော့ဦးဇင်းဘလို့စိုက်ကူးလိုက်လဲဆိုတော့သူတို့မှာအရန်ကိုစိုက်ဖြည့်ရည်မြောက်ကြတယ်လေအလုံးအိုင်နဲ့အလုံးဆိုတဲ့ခါကျတော့အော်သူတို့တွေရဲ့စိုက်ထွက်ပအနေနဲ့ပဲဦးဇင်းဒီမှာနေထိုင်ပြလိုက်တဲ့ခါကျတော့ပြိုးပါတယ်လူတွေပေါ့နော်ဟိုတချို့နေရာတွေမှာမြန်မာတွေမြောက်ပြီမဲ့လေဖုန်းကြောင်းကိုလာတဲ့ခါဆရာတော်ကလည်းထေရဝါကြီးနဲ့နေတဲ့ခါကျတော့လူငယ်တွေမပြိုကြဘူးပေါ့ဦးဇင်းကတော့အဲ့လိုမဟုတ်ပင်နဲ့လူတွေကိုပြိုအောင်သူတို့အတွက်စိုက်ထွက်ပတစ်ခုဖြစ်အောင်ပဲနေလိုက်တဲ့ခါကျတော့ဒီမှာနေစဉ်နေတိုင်းဆွမ်းလာပို့လို့ရှိရင်လည်းဒီမှာဆွမ်းကြံကွမ်းကြံလာစားတဲ့လူတွေ
တပြိုတပတ်ပေါ့နော်အဲ့လိုလာတာလူတွေညပါတယ်တော်တော်နေစဉ်ဝင်ထွက်တဲ့လူတွေရောတမမဗျာဒီဂျာကာလာပေါ့နော်ဒီ9နှစ်10နှစ်လောက်ဒီအမေရိကမှာနေတဲ့အခါမျိုးမှာဟိုဆော့ဆော့အရှင်ဖျားဆိုလည်းပြောပြရပေါ့နော်အခုဟိုကိုယ့်ပေါ့နော်လူထုလူဆန်းတယောက်လိုမျိုးပဲဒီဝိုင်းကြည့်ကြတာမျိုးတွေရှိတဲ့အခါမျိုးမှာအမှတ်တရပေါ့နော်ဒီမှာကြုံရတဲ့အဖြစ်ပြက်တွေအရှင်ဖျားဟိုအမှတ်တရရှိတဲ့အခါမျိုးတွေရှိလဲတပြိုတော့ပြန်ကြားခြင်းနဲ့ဒီကလူတွေအရှင်ဖျားကိုဘယ်လိုများဆက်ဆံတာမျိုးတွေဟိုပြောကြဆိုကြတာမျိုးတွေများရှိလဲဖျားအမှတ်တရရှိဆုံးဆိုလို့ရှိရင်ဒီဦးဇင်းတော်ဖလိုရီဒါကိုဖုန်ကြီးတငယ်ချင်း၄ဘောတော့ကြတယ်ဖလိုရီဒါရဲ့ရာသီဥတုကမြန်မာနိုင်ငံနဲ့တူတယ်လေမြန်မာနိုင်ငံနဲ့တူတဲ့ခါကျတော့လလလနဲ့အခုလိုပခုံးတစ်ဖက်ဖွေပြီးတော့နေကြည့်ရှင်တယ်ပေါ့ဦးဇင်းတော်လေအဲ့ရင်နဲ့မနေရှင်ဘူးလေမနေရှင်တော့အဲ့ဒါအဲ့ရင်လေးတွေချပ်ပြီးတော့အဲ့လိုကောင်းမောင်းပြီးတော့တွားကြတော့တနည်းမစီဝင်ဖြစ်တယ်စီဝင်ဖြစ်တော့ဦးဇင်းတော်ပုံစံတွေကပခုံးတစ်ဖက်ဖွေပြီးတော့ဖလိုရီဒါဆိုတော့ကန်းချင်တယ်လေနီးတဲ့နေရာဆိုတော့လူတွေမြတ်တော်ပြက်လေပတ်တဲ့နေရာပေါ့နော်ဒါပေမဲ့ဥစဉ်တော့တော့ကန်းချေတော့မဟုတ်ဘူးပေါ့စီစင်တဲ့စင်မှာဝင်ပြီးတော့စီဖြည့်တော့ကျန်တဲ့ဖုန်းကြီးတွေကအေးသွားတောက်ကြတယ်ပေါ့ဥစဉ်ကစီဖြည့်ကြံခဲ့တယ်ဆိုတော့အဲမှာဖုန်းကြီးလေးဘလုံးပေါ့ဗျအဲ့တော့မှရှိနေတယ်ပေါ့အဲ့တော့မှဟိုအမျိုးသမီးခန့်ငင်ငယ်နှစ်ယောက်ကကောင်းနဲ့အနောက်လာပြီးတော့ဥစဉ်တော့ဟိုသူတို့အမြင်မှာဟိုအရန်မိုက်တဲ့စတိုင်တွေပေါ့နော်ဟိုဘလို့မြန်မာလိုဘလို့ပြောရမလဲဆိုလို့ရှိရင်ဥစဉ်တော့ဟိုဂျလေဘီတွေလို့ထင်တယ်သူတို့ကဟိုဟိုကောင်လေးတွေကကောင်မလေးနဲ့ကောင်လေးတွေကိုပြုတ်တဲ့အပြုတ်မျိုးတွေပေါ့အဲ့လိုအဲ့လိုလေအဲ့လိုလေလုံးသွားကြတော့ဦးစင်းတော့ပေါ့နော်အဲဒါမျိုးတွေရှိတယ်ပေါ့ဘာကြောင့်လဲဆိုတော့ဦးစင်းတော့ကဒီပုံစံကြီးနဲ့တူညီဝတ်စုံလေးနဲ့တွားရတဲ့ခါကြတော့လေနော်တင်ပါဗျအကြံရှင်ပြတော့ဘလို့ပြန်ရှင်းပြရလဲဖေအဲရှင်းပြနေလောက်တဲ့အချိန်လေးအဲ့လိုကြီးလေးအကြောကြီးလေးအနောက်မှာမင်းမြန်းပြီးတော့နေတာမဟုတ်ဘူးပေါ့လေနော်အဲ့တော့ကောဘကပဲနှုတ်ဆက်ပြီးတော့နယူးယောက်ကလာတာလားအဲ့လိုကောလေးအေးပေါ့အဲ့တော့စတိန်နေနေလို့စနေနဲ့ရမ်းမိုက်တယ်သူကြိုက်တယ်ပေါ့အဲ့လိုလဲလင်းနေအဲ့လိုပေါ့နော်အဲ့လိုပျောက်သွားတယ်ဆိုတော့ဒါဦးစင်းတို့ဘဝမှာတော့ထူးထူးဆန်းဆန်းကြီးပေါ့လေအဲ့လိုပေါ့တင်ပါအရှင်မြတ်နောက်နေ့ရှိပါတယ်အဲ့လိုတွေကတော့တွေ့ကြုံတွေကတော့တင်ပါအရှင်မြတ်အဲ့လိုမျိုးပြောလာလို့တပြည့်တော့ခေါင်းထဲမှာရောက်လာတာဟိုခဏခဏအမြဲဒီ online တွေမှာတွေ့နေရတယ်လေဒါအတန်ငါတွေပေါ့နော်ဒီဆရာတော်တွေဒီသင်္ကန်းဝတ်ကြီးတွေနဲ့အဲ့လိုမျိုးဒီအများပြည်သူဒါသွားတဲ့ပန်းချန်လိုမျိုးတွေဒီအထင်ကြီးနေရာတွေကိုသွားကြတဲ့အခါမျိုးတွေမှာလူတွေကဝေဖန်တာတွေလည်းတွေ့ရတယ်ပေါ့နော်ဓပုံတွေရိုက်တင်ကြတယ်အဲ့လိုမျိုးတွေလည်းဝေဖန်တာတွေ့ရတော့ရှင်မြအဲ့ဒါတွေရောဒီလိုကျင့်ဝတ်နဲ့ညီတလားဆိုတာထပ်ပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးအဲ့လိုဝေဖန်နေတာတွေနဲ့ပတ်သက်ပြီးတော့ဘယ်လိုရှင်းပြကြင်လဲရှင်ပြအဲကိုပြည်ရွှေမှာကြတော့ပန်းချန်ဆိုတဲ့နေရာကဟိုလူငယ်လူရွယ်စုံလေးတွေသွားတဲ့နေရာပေါ့နော်ဒီမှာဒီပြပမှာကြတော့ဦးဇင်းတို့ဘန်ကောက်မှာကဆိုတော့ပန်းချန်ဆိုတဲ့နေရာကမင်းတော်စုတွေအော်လလနဲ့စိတ်ပြေလဲပျောက်တော့ပြီးတော့လမ်းလျှောက်တဲ့နေရာတွေဖြစ်တဲ့ခါကြတော့ဦးဇင်းတို့ဟိုနယူးယောက်ကိုသွားလိမ့်မယ်ဆိုလို့ရှိရင်လည်းပဲဖူးစရာဖျော်လို့မရှိဘူးလေနော်။ထူးထူးဆန်းဆန်းကိုမမြင်ဘူးတဲ့ဟာတွေလိုက်ကြည့်တယ်တိုက်အမြင့်ကြီးတွေကိုကြည့်တယ်လေဘော်ဒီရုပ်တုကိုသွားတယ်ပြီးလို့ရှိရင်အဲ့မှာနန်းနန်းနေနေပန်းချန်ကြီးတစ်ခုကိုဝင်တယ်ဝင်တော့ဓာတ်ပုံရိုက်တယ်ပေါ့လေဒီနိုင်ငံအနေထက်နဲ့ကြည့်မယ်ဆိုလို့ရှိရင်တော့ဒါတွေကပုံမှန်လေးတွေနေရာတွေမှာရှိတဲ့ဟာလေးတွေပေါ့ဟိုထူးထူးဆန်းဆန်းကြီးဟိုဖန်တီးပြီးတော့ပြိုစရာလှုပ်ထွက်တော့တော့မဟုတ်ဘူးဟိုလာခဲ့တဲ့နှစ်ပေါင်းမျိုးစွာကလေးကရှိနေတဲ့ဟာတွေပေါ့အဲ့တော့ဒါလေးတွေဓာတ်ပုံရိုက်တယ်လိုက်တဲ့ခါကျတော့ဟိုပြိုစရာနေရာတွေကိုตั้วเลยจ้ะแล้วปี่ด้วงก็อเมียนมาไอ้โหลแทงก้องแทงไหนเนี่ยบางจังเลยสรุปเมียนมาเนี่ยมันก็ไอ้โหลเนี่ยตั้วพ่อตั้วก็ออลัชนี่ญาติอยู่ก็ล่ะเลยใช่มั้ยชิงพี่ๆมาทุบๆซันๆตั้วเลยก็แล้วสรุปดีมาก็รออุเซนโนดีน้านี่ถั่วเลยแล้วสิคนน่ะมาปั้นจันชื่อเลยเนาะยากั่วพี่ยากั่วพี่มาชื่อแต่คราวจ้ะรอถ้ามาทุบซันอูมาตูเมียอินชิมาตั้วดับปุนตั้วอีเลยก็เลยไม่โดอูเลยเนาะใช่มั้ยเออดีโลเล่นี่เมียนรอพี่รออุเซนโนสรแล้วแต่โตว่าแตกละจ้ะล่ะเลยอือเนี่ยบอยปิ๊วๆไต่เมียนนี่ตื้อรอตันโตဟိုသူကတော့ကိုဘောမထူးချောဖြစ်စဉ်ကြီးတယ်နေနဲ့ဖြစ်ဆုံးမတန်ကြပြုတ်ကြတယ်ပေါ့လေအဲအခုရှိတာကဟိုဝါလင်းမှာပြောကြတယ်ဟိုပြပရောက်ပြီးတော့ဟိုရှူဖနာတင်နဲ့အင်းကြီးတင်နဲ့ပေါ့နော်အော်တို့ဆိုလို့ရှိရင်တော့ဘေးနေငံရောက်ရောက်ဇနုထေပဲရောက်ရောက်ဘေးပဲရောက်ရောက်လုံးဝအင်းကြီးမဝတ်ဘူးဒီလိုအနှွေးထင်နဲ့မဝတ်ဘူးဒီလိုရှုံထင်နဲ့နေမယ်ပေါ့အဲ့ဒီတွေ့ကိုဦးစင်းလေးတွေ့ခဲ့ဘူးတယ်သီလားပြပမှာအမေရိကမလာခဲ့တော့ငါလေအမေရိကရောက်တော့ဦးစင်းညာ9နာရီအဲစနိုးနေနေကြတယ်ပေါ့မနေ့မိုးလဲအပြင်ကိုလမ်းလျှောက်ထွက်တော့စောင်းတွင်းရောက်လာတာပေါ့ဗျာအဲဟုတ်တယ်စောင်းတွင်းရောက်လာတာလုံလောပိုင်းနောက်ဆုံးစနိုးတယ်ပေါ့နော်နယူးယောက်ကိုစားရောက်တော့ပေါ့အဲမဦးစင်းကိုခေါ်လိုက်တဲ့ဦးစင်းတို့ရဲ့ဆရာတော်ကအပြင်လမ်းလျှောက်ထွက်ကြမယ်အဲစနိုးဒီအင်ကြီးလေးကိုဝါယူဦးတဲ့ဦးစင်းကိုဟုတ်တယ်မာဟိုဘိုလ်ရှော့အောင်စားတော့ဘီလတ်ကိုသွားပြီးတော့ဟိုလွားလိုက်ယူတဲ့ပုံစံမျိုးကြီးဝါယူရောက်တဲ့ဆရာတော်လို့တပည့်တော်ဒီမှာရွှေတကုံကဝေလာတဲ့အင်ကြီးအနှွေးထေးလေးအဲ့ဒါလေးကိုနှစ်ထပ်ဦးစင်းပေါ့နော်ဒီလိုရှုံသေးလေးနဲ့အပြင်ကအဆရာတို့ကတိတယ်ဒါတိုးရတက်လာဆိုတော့ဦးစင်းကိုရှက်တယ်ဆိုတော့တိတယ်လေ
အဲ့ဘင်းကစောင့်နေတာသူထွက်လာခဲ့မှာအဲ့ဒါအပြင်ခဏထွက်လိုက်တော့ဘလုံးမောက်ကိုမခံနိုင်ဘူးလေအေးတိုက်တဲ့လေပေါ့နော်နယူးယောက်ကနေတကောဖွင့်လိုက်လို့တိုက်တဲ့လေအဲ့တော့အဲ့တော့မှပြန်ဝင်လာပြီးတော့အဲ့ဒါယူပြန်ယူရတယ်ယူလို့နေတော့ပေါ့ တမပါတမပါအရှင်ပြပြောပြလို့ပေါ့နော်ဒီတခြားတိုင်းပြည်ဖြစ်တဲ့အခါကျတော့တပီးတော်တို့ဟိုဒါမြန်မာပြည်လို့ရန်ကုန်လို့ရွှေကုန်းသွားဆရာမရှိဘူးဒါမွန်ပြည်နယ်ရလို့ကြိုက်တိုးသွားဆရာမရှိဘူးပေါ့နော်ဒီလိုအခြေအနေမျိုးတွေတော့ဟိုကြုံရတာပေါ့အရှင်ပြရဲ့ဟိုဘုန်းကြီးတစ်ပါးအနေနဲ့ဒီမှာကြောက်လဲရာသီဥတုဝဆိုးတဲ့အခါမျိုးမှာဒီဝတ်စားတာရှုဖနှက်ဝတ်တာဒီအင်းကြီးတွေကြတော့လဲလူ
ဆက်ပြီးတော့အမေရိကမှာဒါဟိုတန်ငါတပါးအနေနဲ့ဆက်ပြီးတော့ရက်တီဖြစ်တာလေအရှင်ဖျားရောဟိုဟိုမြန်မာပြည်တော်ရောဘယ်ရွယ်လောက်မှာပေါ့နော်ဒါသာသနာပေါင်းတဲ့ဟိုဝင်လာတာမျိုးလဲငဲပြူများလားဖျားဘာလို့လဲဆိုတော့အရှင်ဖျားရဲ့တတိတော့အများကြီးတွေ့ဘူးတဲ့တချို့တွေဆိုလို့ရှင်တန်ငါရီအနေနဲ့ရောက်လာတဲ့ဒါပေမဲ့အမေရိကရောက်တဲ့အချိန်မှာဒီတန်ငါအလောက်ကိုဆက်မလုပ်တော့ဘဲနဲ့ဆူချီသွားလောက်တာမျိုးစက်ရုံနေမှာအလုပ်လုပ်ကြတာမျိုးတွေလည်းတွေ့ရတယ်လေဗျာဦးဇေယငေဖြူပေါ့ငင်းလေးတွေကသာသနာထိဝင်လာတော့ဒီမှာအဲ့တော့အမေရိကရောက်လာတော့အမေရိကမှာဟောအမေရိကန်ရဲ့ဟောဆိုလေဟောတခုရှိတယ်ပေါ့ပြုစမတ်စကားလို့ရှိတယ်ရောက်လာတဲ့ဖုန်ကြီးငင်းလေးတွေလိုက်မလားအိုက်မလားဆိုတော့ပေါ့နော်လိုက်ရလိုက်မလိုက်ရအိုက်ပေါ့အဲ့တော့လိုက်တယ်ဆိုတော့စူဂျီလိုက်တာကိုခေါ်တာဒီမှာလူထက်ပြီးတော့ပေါ့နော်အဲစူဂျီမှမလိုက်တော့ဘူးဆိုလို့ရှိရင်ဖုန်ကြီးလောက်ပြီးတော့အိုက်တော့တာဘာကြောင့်လဲဆိုတော့ဒီမှာဘာလောက်ဆရာမှမရှိဘူးဦးဇင်းတော့ကဘာကြောင့်လဲဆိုတော့ဦးဇင်းတို့ရိုက်တာပြမလားခုနပြုတ်တယ်လို့ပဲရိုက်တာမလဲဘယ်သူမှလဲအချိန်ပေးပြီးတော့လာပြီးတော့ဟိုဟာမလုံးနိုင်ဘူးပေါ့နော်တရားမထိုင်နိုင်ဘူးဘာကြောင့်လဲဆိုတော့ဒီမှာဦးဇင်းတို့ရောက်နေတဲ့မြန်မာပြိတ္တာကပထမမျိုးဆက်တယ်ပဲရှိသေးတယ်လေဒီမှာသူတို့တွေအဖိုးကြီးဖိုးကြီးဖြစ်တဲ့အချိန်ထိအချိန်လောက်မှာပဲအလုံးမလုံးတော့တဲ့အချိန်ရောက်အောင်မှာပဲရိုက်တာလေးပါလေးဝင်ပြီးတော့အဲ့လိုလုံးနိုင်မယ်ပေါ့နော်အခုကတော့လေးစင်အရွေးတယ်လေးစင်ငော့စင်ဆိုတဲ့လူတွေကအလုံးမိသားစုသားသမီးတွေနဲ့လုံနေရတယ်ပေါ့နောက်တကဆုဖို့ကပြောသလိုပဲမှန်ပါတယ်ဒီမှာဦးဇင်းတို့ရောက်ပြီးမှာတယ်ဦးဇင်းရဲ့မျက်စိအောက်မှာလူထဲသွားကြတော့ဒီမှာဟုတ်၃-၄ဘောရှိပြီပေါ့နော်အဲလူငယ်လူရွယ်ဘဝနဲ့ရောက်လာတယ်ဘာကြောင့်ထွက်ကြလဲဆိုလို့ရှိရင်ဦးဇင်းတို့ကဒီမှာကဘာလဲဆိုတော့ဟိုအော်အမေရိကန်ရောက်မှလူထဲသွားတယ်ဆိုလို့ရှိရင်လည်းပဲဒါကိုယ့်ရဲ့ဆရာသမားတွေရောမှာရှိတဲ့အမျိုးတွေကလည်းပဲဟိုရောမှာထွက်တာနဲ့ဆိုလို့ရှိရင်တော့တိုးသေးတော့ပို့ပေါ့နော်အမေရိကန်လောက်ရောက်ဆိုလို့ရှိရင်မဆိုးပါဘူးပေါ့အဲအဲ့လိုလေတခုရှိတယ်နောက်တစ်ခုကဒီမှာကဖုန်းကြီးအသိဉာဏ်ကအရန်နေတယ်သိလားဒီမှာတကားတော့အမြင်မှာတော့ဦးစင်းကြောင့်မှာလူပြိတ္တတွေနဲ့စေကောင်းနေတယ်လို့မြင်ကောင်းမြင်နေတယ်တော်တော်လေးပဲဖုန်းကြီးတပါးရဲ့မိတ်ဆွေဆိုတာအေးဘေးပန်းဝန်းကျင်မှာရှိတဲ့လူမဟုတ်ဘူးသိလားဖုန်းကြီးကြောင့်သားလည်းဖြစ်တယ်ဖုန်းကြီးအရှင်းရှင်းမှပဲလေသူကမိတ်ဆွေဖွေလို့ပို့ပြီးတော့အဆင်ပြေတယ်အဲ့တော့ဦးစင်းတော့ဒီ Indian Police မှာကြာတော့ဖုန်းကြောင်း၃ကြောင်းရှိတော့အေးဖုန်းကြောင်း၃ကြောင်းကတငယ်ချင်း၃ယောက်ပဲရှိတယ်ပေါ့၂ယောက်ပဲရှိတယ်လို့ပြောလို့ရတယ်ဦးစင်းကလေဟိုလူတွေကဟုတ်တယ်ကိုရတကတော်မတော်ကိုကိုပန်ပိုးထောက်ပတ်ကြတယ်ကိုကိုခင်မင်ကြတယ်လေးစားကြတယ်ဘုံတော့ဒါတုတ်တုတ်လေးပဲဦးဇေရုံနဲ့ဘဝချင်းမတူတဲ့ခါကြတော့လေအရာရာမှာသူတို့နဲ့မိုက်ဆွေဖွေလို့မရဘူးအဲ့တော့အထီးကျန်တယ်နောက်ဆုံးဟိုစိတ်ဖြည့်ရတယ်လေးမြရတယ်ပေါ့ပြီးတော့ဒီမှာလေးမြန်မာနိုင်ငံမှာလိုပဲဟိုတကတော်ကမအသိဝင်နေတဲ့ခါကြတော့ကြောင်းတင်ဖုန်ကြီးကလွေလို့ရှိရင်ကြံတဲ့ဦးဇင်းလေးတွေကဖုန်ကြီးဘဝနဲ့ရတည်ဖို့ဆိုတော့တူတူကိုမလွေတဲ့ကိစ္စပေါ့တော့ဟိုစိတ်ပိန့်စင်ရထိခိုက်မှုတွေရှိသလိုရုပ်ပိန့်စင်ရတော့အော်အရန်ကြီးရလို့လို့ရမလို့မရှိပါဘူး။ဟိုခုနဦးဇင်းတို့ပြောခဲ့တယ်လို့ပဲ။ဒီမှာလူလိုအရင်လေးဝိုက်ပြီးတော့နေရတယ်အဲ့ဒါတွေကိုပြောတဲ့ဆိုတဲ့ခါကျတော့တချို့ကိုတို့လေးရဲ့စိတ်ထင်မှာကတိမခံနိုင်ဘူးလေတော့။တိမခံနိုင်တော့အဲ့ဒါလေးပါတယ်။တချို့ကလေးရေဖြည့်ရှိရှိနဲ့အမေရိကရောက်ထွက်မယ်ဆိုပြီးတော့လာတဲ့ပုံကိုယ်တွေလေးပါတယ်။အဲ့လိုလာတဲ့ပုံကိုယ်တွေကတော့ဘလို့ဖြစ်လို့များဆက်ပြီးတော့ဖုန်းကြီးဒီတန်ငါသာသနာပေါင်းမှာဆက်ရှိနေရမျိုးလေဖြစ်။အဲဆက်ရှိနေတယ်လေဆိုတော့ဦးဇင်းကဒီကိုရင်ဘောကနေပြီးတော့ယဟန်ခံခါနင်းမဦးဇင်းသူတို့လေးကိုအမဟိုလွန်ဆွေးခဲ့တယ်ငါသာသနာမှာနေမာလာလူခက်မာလာပုံတော့ဦးဇင်းကအမားတွေညီမတွေပဲရှိတဲ့ခါကျတော့ယောက်ျားသားရှော့တယ်ဦးဇင်းတို့အမျိုးထင်းပါလေညီမအဲ့တော့ငါသာအကေရယဟန်ခံလိုက်ပြီဆိုလို့ရှိရင်ငါဘယ်တော့မှလူမထွက်ဘူးဆိုတဲ့စိုက်ဧရကရာရှိတယ်အဲ့ဒါကြောင့်ယဟန်ခံမလားမခံဘူးလားဆိုတော့ဟာမယဟန်ခံမယ်လို့ဆုံးပြလိုက်တဲ့နောက်ပိုင်းကလေးကဦးဇင်းလူထွက်ဖို့အစီအစဉ်မပေါ်လာတော့ဘူးအဲ့ဒါတော့မြန်မာပြည်မှာပေါ့ဖေမြန်မာပြည်မှာပေါ့အဲ့တော့ဒီရောက်လာတော့လေဒီမှာကအစကတည်းကပဲဦးဇင်းတို့ကလူထပ်ပစိုက်ကူမရှိတဲ့ခါကျတော့ဒီရောက်လာတော့လေအဲ့တော့အထူးဆန်းတော့မဟုတ်ဘူးဘုန်းတော့တက်မအမေရိကန်မှာဘယ်သူမဆိုးဒါရောက်လာတဲ့လူတရားကတော့ပုံမှန်အလုံးလုံးမယ်ဆိုလို့ရှိရင်လူတလုံးတလုံးဖြစ်အောင်ကြိုးစားလို့ရတယ်လေနော်ငကိုတွေကပိုက်ဆံချမ်းသာတဲ့နိုင်ငံတွေဆိုတော့ဒါပေမဲ့အဲ့ဒါတွေကဦးဇင်းတို့အစီအယုံလို့မရတော့ဘူးပေါ့တက်မရှင်ဦးဇင်းတို့အတွက်ဟိုပြုတ်မယ်ဆိုလို့ရှိရင်တော့ဒကမရေ
lunge re ma sai ku yin ni shi ja de ho ho ma ho ta shu men da phit chin ta shu men da mi phit chin ne a myo myo bon no ngin ngin yue yue ma u san ro yin ngin ngin yue yue ka le ga sai ku yin khe de thin ma ga phong yi phit lo be sai ku yin la tan tan mu bi la phong yi phit chin ne ma khong daw mwe ne ho lunge da bwa sai ku yin da myo de ma pyo bu lo sai ku yin lo le tamam a lo a lo bo ဒါကိုဖြစ်ချင်တဲ့လမ်းကိုပဲကိုဒီဇိုင်းမမတ်လျှောက်လာတာပေါ့ဗျာအဲ့ဆိုရှင်ဖျားဟိုတပည့်တော်နဲ့ရှင်ဖျားအရင်ကပြောဘူးတလောက်ဆိုရင်ရှင်ဖျားဆိုရင်ဒါဟို14နှစ်လောက်ခရေရနေပြီးတော့ရှင်ဖျားဒါသာသနာပေါင်းတွေကိုရောက်ခဲ့တာပေါ့နော်အဲ့ဒါဆိုအခုဆိုရင်ရှင်ဖျားဟိုတတ်တော်ဝါတော့ဘလောက်လောက်များရှိနေပြီလဲဖျားဟိုဆိုလို့ရှိရင်တက်လေးစစ်ကျော်နေပြီဦးဇေအဲတက်လေးစစ်ကျော်ပြီဆိုတော့သာသနာမှာဟိုလူသာသနာမှာနေတဲ့အသက်ကပုံမြော့နေပြီပေါ့တက်လေးစစ်ကျော်ပါဗျ30နီးပါးလောက်ဖြစ်ပြီပေါ့ဗျာအသက်40လုံးမထင်ရအောင်50လောက်ထင်ရတယ်ဗျာ50လောက်ထင်ရတယ်ရှင်ဗျာအဲ့ကျတော့စွန့်နာရှင်ဗျာပြောတာဆိုလို့ရှင်ဒီကိုဘာကြီးပုံဆိုပြီးတော့ဒါရက်ကွက်ထင်မှာပေါ့နော်ကိုယ့်ရဲ့ရက်ကွက်သူရက်ကွက်သားတွေကိုယ့် community အထောက်ပံ့ဖြစ်မဲ့ဒါအလုပ်တွေရှာပြီးတာမျိုးဗာမျိုးအဲ့လိုမျိုးတွေလောက်တာလည်းပြီးတော့ကြာရတယ်အဲ့ဒါတွေပြင်တာဒီဗုဒ္ဓဘာသာလမ်းစဉ်တွေဒါကလေးတွေကိုပြန်သင်ပေးတာမျိုးတွေကလေးတွေကိုဘာသာစကားပို့ချတာတွေလည်းလုပ်နေတာမျိုးတွေတွေ့တော့လေအဲ့ဒါတွေလည်းနည်းနည်းပြောပြပါလားဒီမှာပေါ့နော်ဗုဒ္ဓဘာသာကိုပြန့်ပွားအောင်ဆိုတာထက်ဒီကလေးတွေကိုပေါ့နော်ဗုဒ္ဓဘာသာလမ်းစဉ်တွေရလာအောင်အရှင်မြတ်ဘယ်လိုတွေသင်ပြနေလဲဆိုတာလည်းနည်းနည်းပြောပြပါလားဗျာဥပမာမလူတရားရဲ့အမြင်မှာဆိုလို့ရှိရင်ပေါ့နော်မိဖတွေကသတ္တမီးရဲ့အပေါ်မှာသူတို့ရဲ့ကိုယ်ကိုယ်ရဲ့ရှေကခဲ့တဲ့ဘာသာတရားရဲ့ယဉ်ကျေးမှုကိုလက်ဆက်ကန့်ရှင်ကြရတာလူတိုင်းလည်းတော့ဒီမှာဗုဒ္ဓဘာသာဆိုလည်းဗုဒ္ဓဘာသာလည်းရခရစ်ယာန်ဆိုလို့ရှိရင်ခရစ်ယာန်လည်းရမြန်မာနိုင်ငံကနေပြီးတော့ဒီကိုရောက်လာကြတယ်ဒီမှာသူတို့ရဲ့ရင်သွေးတွေကိုသူရဲ့ယဉ်ကျေးမှုနဲ့ဘာသာတရားတွေကိုလက်ဆက်ကန့်ရှင်ကြတယ်။လက်ဆက်ကန့်ရှင်ကြတော့ဒီမှာဦးဇင်းတို့မြန်မာနိုင်ငံမှာတော့ဖုံကျောင်းဆိုတာဘာသာရေးသီးသန့်လောက်တဲ့နေရာပဲ။ပြပတ်မှာကြတော့ဖုံကျောင်းဆိုတာဘာသာရေးသီးသန့်လောက်ဖို့အတွက်တခုတည်းမဟုတ်တော့ဘူး။ဒီနေရာဒီပဲလေဦးဇင်းတို့မြန်မာလူမျိုးတွေရဲ့ဆုံမှတ်ပဲ။ဒီနေရာဒီပဲလေဦးဇင်းတို့မြန်မာနိုင်ငံအသားတွေရဲ့ဟိုအမျိုးဘာသာသာသနာနိုင်ငံရေးလူမှုရေးစီးပွားရေးဘာသာရေးအကုန်လုံးဆုံပြီးတော့မှဒီမှာနောက်ဆုံးဆိုလို့ရှိရင်အတင်းပြိုးတာလေဒီနေရာပဲနော်အဲ့ဥစဉ်တော့အတင်းပြိုးခွင့်ရဖို့ရံမောင်းဝင်လာရှာတော့လေဖုန်ကြီးကြောင်းပေါ့ဖုန်ကြောင်းပဲအဲဟိုနူးတိုလိုင်းဆိုလို့ရှိရင်ဖုန်ကြီးကြောင်းပဲပေါ့နော်နောက်ဆုံးမင်္ဂလာဆွမ်းကျွေးတာကအစပေါ့လေပြီးတော့ဒီလိုဆုံမှတ်တစ်ခုအနေနဲ့လှုပ်ထွားတဲ့အခါကျတော့ဥစဉ်တော့မှဒီခလေးတွေကိုဟိုကိုယ့်ရဲ့ဘာသာစကားကိုတန့်အောင်လေပဲဟိုရှေ့ကနေလမ်းပြပေးရတာပေါ့အဲ့ဒီမှာတစ်ခုရှိတယ်ဒီလားဟိုလူငယ်ဆိုတာဘာသာကဒါလောက်ပါဒါလောက်ပါလို့ပြုံနဲ့မရောက်ဘူးတိလားမိဖတွေရှေ့ကနေလောက်ပြရတယ်လက်တွေ့လောက်ပြရတယ်ကြောင်းလာလို့ရှိရင်အိမ်မတဲတဲ့လုံးဥတို့လောက်ဥတို့လောက်ဆိုပြီးတော့ဖယောရှိခိုးခင်းလို့ရတယ်ဒါပေမဲ့အသိဝင်းကိုဝင်ပြီးတော့လောက်တာမဟုတ်တဲ့ခါကျတော့ပန်းဝကျင်အသိဝင်းနဲ့လူအမျိုးကြီးနဲ့ဆုံကြတဲ့ခါဒီကလေးတွေဟာဟိုအံဝင်ခွေကြမဖြစ်ဘူးလေနော်ဥစဉ်ဒီကိုမရောက်ခင်တော့ကလူလောမြောက်သွားတဲ့လူငယ်တွေရှိတယ်သူတို့ကဘာမှစကားလည်းမတတ်ဘူးရခိုင်စကားလည်းမတတ်ဘူးအမေဖေပြောတာတော့နားလေတယ်သူတို့ကိုရင်ပြန်မပြောတတ်ဘူးပေါ့နော်ဒီဖားနဲ့နေလောက်ပဲရတယ်ဒါပေမဲ့လည်းဟိုပုံတို့ပတ်စားရင်လည်းဥပမာဥပမေရရင်လည်းကိုသားသမီးတွေကိုဆုံးမတော့မယ်ဆိုလို့ရှိရင်အဲ့ဒီလောက်ထိသူတို့နားမလေကြတော့ဘူးပေါ့ပြန်ပါဗျာဒါဒီအရင်အရေးကြီးတယ်ဦးစင်းတို့မှာမြန်မာနိုင်ငံမှာနေတော့ကတော့အင်္ဂလိပ်စကားတတ်ဖို့အတွက်လှေတန်းမှာပိတ်ဆံပြီးပြီးတော့စာသင်ကြရတယ်ဒီရောက်တဲ့ခါကျတော့ဟိုအင်္ဂလိပ်မြန်မာစကားတတ်ဖို့အတွက်ပြန်ပြီးတော့ဖုန်းကြောင်းမှာလာသင်ရတဲ့သဘောပေါ့နော်ကျမပါဗျာဟိုမြန်မာကလည်းလူနည်းစုဆိုတဲ့ခါကျဒီမြန်မာစကားနဲ့လောက်ကင်နိုင်တဲ့လုပ်ငန်းအခွင့်အလမ်းတွေမရှိတဲ့ခါကျတော့လေဒီမှာမွေးဒီမှာကြီးရဲ့လူတွေကဒါကိုလူမျိုးကိုဘာသာစကားမတိမ်ကောအောင်တာမိဘတွေကတင်စေခြင်းနဲ့ဆန္ဒရှိတာဒီဟာကတော့အသုံးဝင်မှုကြတော့ဒီမှာလုပ်ငန်းဝင်မဲ့ဖြစ်ဖြစ်ဝင်ငွေရတာပဲဖြစ်ဖြစ်မရှိကြတဲ့ခါကျတော့ကလေးတွေကမလိုအပ်ဘူးစိတ်ဝင်စားတာမျိုးလည်းရှိကောင်းရှိနိုင်တာပေါ့ဗျာအရှင်ပြဟိုတပည့်တော်တခုလည်းသိချင်တာဗျာဟိုအခုဆိုရင်အရှင်ပြရဲ့ရေဘေးကဲဆယ်ရေးတွေလောက်တဲ့အခါမျိုးမှာအရှင်ဖျားတို့လည်းကိုယ်တိုင်ပေါ့နော်ပါဝင်ပြီးတော့ဟိုဆောင်ရွက်နေတာမျိုးတွေလည်းရှိတယ်။ဒါတကယ်တော့လောကီအရေးပေါ့နော်လောကုတ္တရာနဲ့တော့အရှင်ဖျားတို့ဟိုသွားနေတဲ့ကျင့်ကြံနေတဲ့တရားတွေဟိုလုပ်နေတဲ့ဟာတွေနဲ့တော့ဒါကွဲပြားတာပေါ့နော်။ဒီနိုင်ငံကြီးဆိုရင်လည်းဒါဟိုဖုံးကြီးတွေပါလာကြတယ်။ဘာလို့လဲဆိုတော့ဟိုတကာတကာမားတွေအစ်စ်မပြေဘူးမပြေလည်ဘူးဆိုရင်ဒါဟိုတကာတကာမားတွေကိုလှူဒန်းနေတဲ့ဖုံးကြီးတွေပေါ့နော်သာသနာဝန်ထမ်းတွေလည်းဒါဟိုထိခိုက်မှုတွေရှိတဲ့အခါမျိုးမှာ
တကာတကာမားတွေအဆင်မပြေတာမျိုးတွေကိုဒီသာသနာဝန်ထမ်းတွေကလည်းမကြည့်နိုင်ကြတဲ့အခါကျတော့မြန်မာပြည်တွင်းမှာဆိုလဲဒါနိုင်ငံရေးဆိုလဲဒါဟိုရွှေဘွားရောင်ရေးခင်းတို့ပါလို့တော့ဟာပဲကြည်ကြည်ပေါ့နော်ဒါတန်ဃာတော်တွေကပါလာတယ်ဖျားဒါရောဖျားဟောတရားနဲ့ဆိုရင်ဘလိုမျိုးများဟိုလွဲချော်မှုတွေရှိနေလဲဒါကိုအရှင်ဖျားတို့ရောဘလိုလက်ခံပြီးတော့ကျင့်သုံးနေလဲဖျားနော်ပရဟိတကစာပြောပေါ့နော်ပရိုက်တာလောက်တယ်ဆိုတော့အခုဦးဇင်းတို့ဆိုလို့ရှိရင်ရေးပေးကေစီမြန်မာတနင်္ဂနွေလုံးဟိုကအညာဖက်နေပြည်တော်ကမကြံဟောအခုဆိုလို့ရှိရင်ရခိုင်ပြည်ဖက်အထိပေါ်တော့ဒါလောက်ကြတယ်တော်တော်လေးပဲဘုန်းကြီးတပါးရဲ့ဘဝမှာပရိုက်တာလောက်နဲ့လမ်းဆုံးသွားတယ်ဆိုလို့ရှိရင်အဲ့ဒါအရင်ကြီးပြီးတော့အများရှုံးတယ်လို့ဦးဇင်းတို့ပြောလို့ရတယ်။ဘာကြောင့်ဆိုတော့ဒီပရိုက်တာဆိုတာဘုန်းကြီးမှလောက်လို့ရတော့မဟုတ်ဘူးလူလေးလောက်လို့ရတယ်ပေါ့လေ။ဒါမဲ့လည်းပဲဘာကြောင့်ဘုန်းကြီးတွေဝင်ပါလဲဆိုတော့ပရိုက်တာလောက်တယ်ဆိုကြတဲ့ကအလှခံရတာလေသူမျိုးစီကလည်းနော်တော့အလူခံတဲ့အထက်မှာဦးဇင်းတို့ဖုန်းကြီးဆိုတော့အလူခံတဲ့အထက်မှာလူလိုပြောမယ်ဆိုလို့ရှိရင် professional နေသမားတွေပဲနော်ဆိုတော့အလူခံပြီးတော့ရတက်လာတော့ဟောအဲ့တော့ဒီအလူခံပြီးတော့လောရတော့မယ်ဆိုလို့ရှိရင်ရကွက်ထက်ကလူငယ်လူရွယ်တွေကလည်းရောင်းချောင်းစီရတော့အဘူကတ်တယ်လေရှင်ပြရတဲ့ပြတော့ဒါလေးတစ်ခုလောက်ရှင်တော့ရှေ့ကဥဆောင်ပေးပါဘောနော်ဒီပုံစံမျိုးပေါ့ဒီကနေအကျင့်ပေါလာပြီးတော့နောက်ဆုံးလူတွေမ၆ထပ်သည့်တင်အောင်မှဖုန်းကြီးတွေကိုရင်ကဒါလေးတွေကိုလှုပ်ပေးကြတယ်ဒါကုသိုလ်ကောင်းမှုလုပ်တဲ့အတွက်ကြောင့်လည်းပဲဒါအောက်ကုသိုလ်မှမဟုတ်တော့နော်ဟောပရိုက်တာလည်းလောင်းနဲ့လမ်းမဆုံးသင့်ဘူးဆိုပေမဲ့လည်းပဲတကယ်မှာဖုန်းကြီးတွေကပို့ပြီးတော့လုံနိုင်ကြတယ်လေနော်။ဘာကြောင့်လဲဆိုလို့ချင်းဆက်ဝါနေရဲ့အတွက်ကသူတို့မှာတိုက်ပူစရာမရှိဘူး။မိန်းသားစုအရေးဆိုတာလည်းမရှိတဲ့အတွက်ကြောင့်။နောက်နိုင်ငံရေးကြောက်လို့ရှိရင်တကယ်ဦးဇင်းတို့ဖခင်ရဲ့အလိုတော်ကြအတိတ်ဆိုလို့ရှိရင်ဖခင်ကတော့ဟိုပါဠိတော်တွေထဲမှာတော့ဖခင်တောင်မှနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဝင်ပါခဲ့ရတယ်ဆိုတော့အထောက်အထားတွေကတော့ရှိတယ်လေ။တိုးတိုးလည်းပဲပေါ်ပုံပေါ်နင်းကတော့မတူဘူးပေါ့နော်။ဖခင်ကဟိုနမူနာအဖြစ်ပဲသူကရှေ့ကနေပြခဲ့တာဟိုအခုထေထေဝင်ကြီးပေါ်မယ်လို့တော့မဟုတ်ဘူးဘာကြောင့်လဲဆိုလို့ချင်းဖုန်းကြီးလောက်တဲ့ဥတရှိရေရှက်ကိုကလေးကဒီလူကြီးကိစ္စတွေကနေခွေထွက်သွားတဲ့လမ်းကြောင်းဆိုတော့လည်းနော်တော်တော်လေးပဲဦးဇင်းတို့ကိုယ်တိုင်လူသားတွေဖြစ်တယ်နိုင်ငံသားတွေဖြစ်တယ်ဒီမြန်မာနိုင်ငံမှာမွေးဖောက်လာတဲ့မြန်မာနိုင်ငံသားတယောက်အနေနဲ့မြန်မာ passport မြန်မာမှတ်ပုံတွေကိုကိမ့်ပြီဆိုလို့ရှိရင်ဒီဥပဒေနဲ့အောက်မှာနေရတဲ့အတွက်ကြောင့်ဒီဥပဒေရဲ့အဆုံးအမဦးဇင်းတို့ခံရပါလေနော်ကိုကိုဆုံးမမဲ့လူကလူဆိုးလားလူကောင်းလားဆိုတော့ဦးဇင်းတော့မဦးဇင်းတော့ပြုတ်ပြန်ပြောင်းလို့ရောက်ကိုရမှာစမဦးမဦးဇင်းအခုနိုင်ငံရေးစကားပြောတယ်ဆိုလို့ရှိရင်ဖုန်းကြီးမလို့နိုင်ငံရေးစကားမပြောနဲ့ဆိုလို့ရှိရင်ဒီဖုန်းကြီးကကိုရဲ့တိတ်သူပြည်သားကိုအပါဝဲကိုတိတ်သူပြည်သားတွေကိုလူမိုက်တယောက်ကမကောင်းတဲ့စနစ်နဲ့အုပ်ချုပ်မဲ့ဟာကိုတော့ဦးဇင်းတို့ကတော့ဘင်းနီးနဲ့မှတော့ညင်ခံလို့တော့မရောက်ဘူးအဲ့ဒီအတွက်ကြောင့်ဝင်းနေတဲ့အနေငယ်ဦးဇင်းတို့ပြက်စီးရမယ်ဆိုလို့ရှိရင်လည်းတန်တယ်လို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ဖုန်းကြီးဆိုတဲ့ပုံကိုဒီကိုဘွားကတော့မှကိုဖြစ်ရှင်တဲ့အတိုင်းဟိုလူငယ်တရားရဲ့လွတ်လပ်မှုပိုင်ဆိုင်မှုတွေအကုန်လုံးဆန့်လန့်ပြီးတော့မှဖုန်းကြီးပေါ်ကိုဝင်လာတယ်။ဟိုကို့အတွက်ကြောင့်နေပြီးတော့တကူကောင်းဆန်တယ်လို့ပြောလို့ရတယ်ပုံတော့ကိုရဲ့ဟိုရတ္တိမှုပုံစံကလေးကိုရဲ့လမ်းကြောင်းကလေးနင်းနင်းလွှဲရှုံမဲ့အလုပ်ကိုဟိုအမြတ်နဲ့လှေးသွားမယ်ဆိုလို့ရှိရင်ဒါမတူဘူးလို့ဦးစင်းမြင်တယ်။အဲကြောင့်ဦးစင်းတို့ရန်ပိုင်းအောင်ကနိုင်ငံရေးစကားတွေပြောကြရတယ်ပေါ့။တကယ်ကိုရှိပဲအဲ့တော့ဖရဲရဲ့အကျိတ်တော့ဟုတ်ရှင်မဟုတ်မှာ။ရှင်ပြန်နေရှင်ပြန်ရှင်ပြန်နေမဝင်မနဲ့ဒါမြန်မာနိုင်ငံဘက်ဟောနိုင်ငံကြီးတွေဘက်ရောက်ကုန်လို့တပြိတော့ဒီဘက်ဟိုနည်းနည်းပြန်ဆွဲလိုက်မယ်ပြန်အဲကြတော့ဒီအမေရိကမှာရောပြန်အမေရိကမှာဆိုလို့ရှင်ဒါ American ကြည်တောင်စုဆိုတာတော့ဒါ The Land of Freedom မှာသိတယ်မလားလူတိုင်းကလွတ်လပ်ခြင်းလို့ရောက်လာကြတယ်လွတ်လပ်မှုတွေနဲ့ပြည့်နေဆိုတော့ရှင်ပြန်လက်ဒါဟိုတခြားနိုင်ငံသားတွေတခြားဘာသာဝင်တွေနဲ့အများကြီးတွေ့ပူမယ်ဆိုတာတပြိတော့ယုံကြည်ပါတယ်အဲကြတော့အဲ့လိုပေါ့နော်မတူကွဲပြားတွေရတဲ့လူတွေရှိရနေဘာသာမတူအသားအရောင်မတူတဲ့သူတွေရှိရနေရောရှင်ဗျာဒီဗုဒ္ဓဘာသာဖုံးတော်တရားအနေနဲ့ပေါ့နော်ဘာတွေသင်ယူရလဲဗျာအဲသူတို့စီကကြတော့ဦးဇင်းတို့ကိုကျင့်တရားနဲ့ပါလာရေးအဲ့ဒါကြတော့အဲ့လိုပြောရတော့မှာပေါ့နော်တင်ပါကိုကျင့်တရားနဲ့ပါလာရေးဦးဇင်းတို့အခုလူတွေတို့တို့မြတ်ပြောကြတဲ့ဘာသာတော့မေ့လို့ရတယ်ကိုကျင့်တရားမရှိလို့မရောက်ဘူးဆိုတဲ့ဟာလေတင်ပါဦးဇင်းတို့ဘာသာတရားမေ့လို့ရတယ်ဘာသာမေ့နေလို့ရတယ်တို့တို့လည်းပဲကိုကျင့်တရားမေ့လို့တော့မရောက်ဘူးဒီတဖို့ပါပဲလူတိုင်းမှာဒီနိုင်ငံမှာဆိုလို့ရှိရင်ဦးဇင်းတို့ငါဘာဒီလောက်လူတိုင်းလုံတယ်လို့ပြောလို့ရတယ်ပေါ့နော်ကိုယ်စိုက်ချင်းမှဒါမလုံရှင်ဘူးဆိုလို့ရှိရင်ဦးဇင်းတို့စီမှာဆိုလို့ရှိရင်ဒါမြန်မာနိုင်ငံမှာမလုံရှင်ဘင်းနဲ့လုံနေရတဲ့အလုပ်တွေအများကြီးရှိတယ်ဒီကံမှာဒီနိုင်ငံမှာမလုံရှင်ဘူးဆိုလို့ရှိရင်သူမျိုးဥစ္စာလေးခိုးစရာမလိုဘူးသူ့အသက်လေးတတ်စရာမလိုဘူးပုံမှန်လေးကိုယ့်ဘဝကိုထိန်းချောင်းနေလို့ရှိရင်အကုန်အဆင်ပြေတယ်ပေါ့နော်အဲ့တော့သူတို့တွေမှာငါဘာဒီလောက်ကိုပါဏာတိပါတာဝေရမဏိတိုက်ခါပဒံဆိုတာကိုတိတိမတိတိသူ့အသက်ကိုမတတ်တဲ့ကိုကျင့်တရားသူတို့မှာရှိတယ်သူတို့ဘဝကိုမတူမတရားမလုံတဲ့ကိုကျင့်တရားသူတို့မှာရှိတယ်အဲ့တော့ဘောရဘာသာဖြစ်တယ်နဲ့မဆိုင်ဘူးပေါ့တင်ပါတင်ပါအေးဘာသာတရားဆိုတာကသူတို့မှလည်းသူတို့ရဲ့ဘာသာအားလျော်ဆိုတာလူတွေကိုကောင်းအောင်ဆုံးမထားကြတာလေ
ဘောတော့ဘာတော့မဟုတ်တော့တခုကလွေလို့ရှိရင်သူတို့မှကောင်းတဲ့ကိုကြေးတွေရတယ်ရှိတယ်ဒါဥစ္စာတွေလက်တွေ့နေရတာလည်းနော်တမန်ပါဗျာအဲ့တော့နိုင်ငံရတဲ့အထက်မှာဥစ္စာတို့ဘာတွေတခုနိုင်ငံခြားသားတွေထဲကဘာတွေတင်ယူရလဲဆိုတော့ဟာနဲ့ပတ်သက်ပြီးတော့နိုင်ငံခြားသားတည်တတ်မဟုတ်ဘူးဥစ္စာတို့လေကိုပြိုင်တန်းနဲ့နိုင်ငံခြားသားကြားထဲမှာဥစ္စာတို့တင်ယူရတာတွေအများကြီးရှိတယ်သူတို့ကဘူးစားလေး
เออไอ้ไข่ๆนี่ก็รอดาสิอยู่อุซึนโหมจ้ะเออไอ้ไข่ๆนี่ก็รอดาสิอยู่อุซึนโหมเสียรอซออกูจ้องเลดาอินเดียนาโพลิสมาอจีเวตะเทเสียรอรู้เปียวเลยพี่แล้วไอ้จ้ะรอเลยโหซะอเลขอบ่มจ้ะจนเราก็คณะๆหยอดเดมะวินมาตั้วเลลุชิงยะคันหินนี่อายใจจุ๋มเนาะเสียใช่ป่ะดีจ้องเลอจีเวบ่เนาะไอ้จ้ะรอดีอเมริกันอโซยาเสียอ๋อดีโลမျိုးตันดีปุฎฐบาตาดีพุ่งยีเตียวกูอะถอกปั่นนี่ไปดาမျိုးสิล่ะอะเช่นเผียออดางาก็ตันนะ
ွက်နဲ့ဒီအဆောက်အဦကြီးကိုသာသနာ့မြေရှောက်ဖို့လုပ်တဲ့အချိန်ပြီးလို့ရှိရင်ဒီကြောင်းကိုဖယောဝန်းစီပုံတော့ဟိုသာသနာအဖွဲ့တစ်ဖွဲ့ဖွဲ့ဖို့လုပ်တဲ့အချိန်မှာဦးဇင်းအထုပတ်တိဦးဇင်းပညာအရေရှင်အကုန်လုံးအဲ့ဒါတွေတင်ပြလိုက်ရတယ်တင်ပြလိုက်တဲ့ခါကျတော့ဒါဘာသာရေးနေရာဘာသာရေးအဖွဲ့စီတို့တက်ရောက်ဖို့အတွက်ဒီအဖွဲ့စီကိုဥဆောင်မဲ့ပုံပေါ်ရအရေရှင်ကဒီလိုတွေရှိတယ်ဆိုတော့တင်ပြရတယ်ပုံတော့ဟိုကြံတဲ့အထောက်ပတ်ရလို့တော့မရှိဘူးအဦးဇင်းဒီထက်မှတခါလေးဆက်စားပြီးတော့ပြောချင်တာတခုရှိရသေးလားတမဟာဦးဇင်းတို့အမေရိကန်ဆိုတာအသက်အရောင်လူမျိုးဘာသာမခွဲခြားဘူးလို့ပြောကြတယ်ပေါ့နော်ဒါပေမဲ့ဦးဇင်းအမြင်မှာခွဲခြားတယ်ခွဲခြားတယ်လို့မြင်တယ်သိလားဘယ်လိုခွဲခြားထားလဲဆိုလို့ရှိရင်သူတို့ကပညာရှိတယ်လေဟိုတကဘောလုံးကိုစိုးမိုးနှိမ်တယ်ဒါကြောင့်လဲစိုးမိုးနှိမ်ကြတော့ပေါ့နော်ဦးဇင်းတို့ကဘယ်လိုခွဲခြားထားလဲဆိုတော့ဟိုသူကစနစ်တစ်ခုနဲ့ခွဲခြားထားတာဂျီနီယာကိုဦးဇင်းဘာသာရေးအဆောက်အဦတိတ်တလားဆောက်လို့ရတယ်။တင်ပါ။ဒါမဲ့သူတို့မှဥပဒေရှိတယ်။အဲ့ဒီဥပဒေအတိုင်းဦးဇင်းတို့လိုက်နာရမယ်။အဲ့ဒီဥပဒေအတိုင်းလိုက်နာမှဦးဇင်းတို့ဆောက်လို့ရမှာဆိုတော့သူတို့ဘက်ကလည်းမှားတယ်မှားတယ်လို့ပြောလို့မရဘူး။ဒါပေမဲ့သူတို့ဥပဒေကိုလိုက်နာဖို့အတွက်ဦးဇင်းတို့မှငွေလိုတယ်။သူတို့တမန်ထားတဲ့စံအတိုင်းမီဖို့အတွက်ဟိုဆောက်အဆောက်တစ်ခုဆောက်မယ်ဆိုလို့ရှိရင်လေသူတို့တမန်ထားတဲ့ဂွင်ထည့်ဝင်ဖို့အတွက်လိုအပ်တဲ့ပစ္စည်းတွေအသုံးပြုရမှာဆိုတော့လေအဲ့ဒီတော့ဦးဇင်းတို့မှငွေလိုတယ်။တင်ပါ။ငွေလိုတဲ့အခါကျတော့ဦးဇင်းတို့ community လောက်ဟိုတည်တည်လေးလောင်းနေဘလုံးမအင်းငွေကိုမလိုက်နိုင်ဘူးတမဒါမှအဲ့ဒါအဲ့ဒီအတိုင်းသူတို့လူတွေကိုနိုင်ငံတကာလာတဲ့သူတို့နိုင်ငံရောက်လာတဲ့လူတွေကိုဥပဒေနဲ့အညီကိုသူတို့ကနည်းနည်းလေးဟိုလောက်ထတာပေါ့နော်ဟိုအစားနဲ့ထုတ်ပြစရာမလိုဘူးညမြန်မာနိုင်ငံမှာကြောက်လို့ဦးစင်းတခါလေးဆက်စားပြီးတော့ပြောမယ်ဘာသာရေးကိုနှိပ်ကွမှုရှိတယ်လို့ဆိုလို့ရှိတယ်လို့ပြောလို့ရတယ်တကယ်ရှိလားဆိုလို့ရှိရင်မရှိဘူးလို့ပြောလို့ရတယ်အဲ့ဒီအကြောင်းကိုပြောမယ်ဆိုလို့ရတော့အရှိရှိရပေါ့နော်တမန်ပြအဲ့ဒါအကြောင်းမလို့ဒီအမေရိကန်ပြည်ထောင်စုကဖုန်ကြီးကျောင်းတွေကလူနေအိမ်တွေနဲ့ပဲတူပြီးတော့ဟိုမြန်မာပြည်လူမျိုးတွေတပည့်တော်ဆောက်ရောက်တော့ဆိုဖုန်ကြီးကျောင်းဆိုတော့ဖုန်ကြီးကျောင်းဆိုတော့တပည့်တော်မျှော်မှန်းတာပေါ့ဖုန်ကြီးကျောင်းပေါ့ဟိုဓမ္မယုံဆိုတပည့်တော်တို့ရှိမှကိုယ်ရဲ့ပြရလေအဆောက်အဦတွေဒီမှာကြမကွဲပြောကိုယ်အိမ်လို့ဟိုဒီကိုနေနေတဲ့အိမ်လို့အဆောက်အဦလို့ပဲဒါဖုန်ကြီးကျောင်းလို့ဟိုပြဟိုပြည့်ညတ်ထားလို့ဖုန်ကြီးကျောင်းဖြစ်နေတာဒါတွေကြောက်များလားဖေ။အဲ့တော့ဦးစင်းအဲလူတယောက်ရဲ့ဦးစင်းအရေတော့မြန်မာနိုင်ငံမှာနေခင်းတော့ဖုန်ကြောင်းနေမှာဟိုဇီရမခေါအမြင့်ကြီးတွေနဲ့တိန်လုံးကြီးကြီးတွေနဲ့ကုန်ကြခံပြီးတော့ဆောက်ထွက်တာတွေ့တော့ဦးဇင်းမထောက်ခံခဲ့ဘူးတိလားဒါကုန်ကြစရာမလိုဘူးပေါ့နော်ဒီဇီရမခေါတွေနဲ့ဟိုအွှံအတက်တွေနဲ့အမြင့်ကြီးအကုန်ခံမဲ့တူတူပေါ့အဲ့ဒီကိုမကုန်ခံလို့ပဲနောက်တစ်ဆောင်ဖွင့်လို့ရှိရင်ငါကလေးတွေကိုစာတင်လို့ရတယ်ဆိုအတွေ့ဦးဇင်းမှာရှိခဲ့ဘူးတယ်တကယ်တကယ်တက္ကမခံစရာတယ်ဦးဇင်းခံစရာတယ်ပေါ့နော်ဒီအမေရိကရောက်လာတဲ့အချိန်မှာဦးဇင်းကိုလာကြတယ်နယူးယောက်ဖုန်ကြောင်ဦးဇင်းထင်ထားတာလေဖုန်ကြောင်ပုံစံမျိုးပေါ့နော်ကိုမျိုးစိတဲ့မှာအမြင်ရမြင်ငါတရင်သုံးရမှာပေါ့ခဏသူအားလာမှာဆိုတာတကယ်တကယ်ရောက်သွားတဲ့ခါကျတော့အိုင်တိုင်ကိုဝင်သွားတော့ဦးစင်းခံစရတော့ဦးစင်းစိတ်ထဲမှာမတော့မတန်တွေ့တယ်တိတ်လားတင်ပါတင်ပါမတော့မတန်ခံစရတဲ့ခါကျတော့အော်ဒါအဲ့လိုမှကိုဆရာတို့တွေလောက်ခဲ့တဲ့ရှေ့ကလမ်းစဉ်ကိုသွားတတိရတယ်အဲ့ဒီမှာဦးစင်းတခါတည်းပြောချင်တယ်ဦးစင်းတို့ဘာလို့ရဲ့အဆောက်အဦတို့အဆောက်အဦတစ်ခုကိုဝင်သွားလို့ရှိရင်စိတ်ရဲ့ခံစမ်းမှုနဲ့အိုင်တိုင်ကိုဝင်သွားတဲ့စိတ်ရဲ့ခံစမ်းမှုမတူဘူးအဲ့ဒါကြောင့်မလို့ဖုန်ကြောင်နဲ့အိမ်ကိုမတူရအောင်ဆောက်ကြရတာတင်ပါဒီမှာပါကြောင့်အိမ်နဲ့တူနေရလေဆိုတော့ဦးစင်းတို့မဒီကောင်ကရှိတဲ့တက္ကရာကမတွေကလည်းပဲလူနည်းစုဖြစ်တယ်ငွေကြေးလေးခုနပြောသလိုပဲဦးစင်းတို့ကမတက်နိုင်ကြဘူးနောက်တစ်ခုကငွေကြေးတက်နိုင်သည့်တန်အောင်မဒီမှာနေတဲ့လူမြန်မာနိုင်ငံသားတူတူများများသည်ငါတို့ဒီတနေ့ကြလို့ရှိရင်မြန်မာနိုင်ငံကိုပြန်မယ်ဆိုတဲ့စိတ်ရှိကြတယ်သေတော်သေတော်ကြတော့အဲ့စိတ်ကမပြောက်ခဲ့ဘူးဒီတော့ကိုအမြင့်မနေတဲ့နေရာတစ်ခုမှာအမျိုးကြီးအကုန်ကြခံပြီးတော့သူတို့မလောက်ရှင်ဘူး
ကျွန်မရမှာသူတို့ရဲ့ရက်ွက်မှာသူတို့မွေးရစမွေးရစတိမှာဒါသူတို့တိုင်းပေါင်းမျိုးစအကုန်ကြခိုင်ပြီးတော့စောင်းနေပေမဲ့ဒီအမေရိကန်လိုနိုင်ငံတစ်ခုမှာကိုအမြင်နဲ့မနေဘူးလို့တမ်းမှတ်ထားတဲ့နိုင်ငံတစ်ခုမှာအရင်အကုန်ကြမခံချင်ရဘူးပေါ့နော်အဲ့တော့ဒီအဆောက်အဦတွေဟာဒီတုံရဲကတုံရဲရှေ့ဆက်တက်မလာဘူးပေါ့ရဲ့အဲ့လိုလေးတွေရှိတယ် အရှင်ပြဒီတော့တခုလည်းသိကျင်နေဗျာဒါပေါ့နော်ဟိုဖျားတရားဟောတဲ့မှာဆိုရင်ဒါဟိုဗုဒ္ဓဘာသာဖုံးကြီးတွေအနေနဲ့ပေါ့နော်ဒါငွေတွေဘာတွေမကန်ရဘူးဆိုတော့ပြညတ်ချက်တွေဟိုဝင်းနီးတွေလည်းရှိရဗျာအရှင်ပြတို့ဆိုလဲဒါပေါ့နော်ဟိုဒီမှာဆိုရင်ငွေတွေဘာတွေလည်းကင်ပြီးတော့သုံးတယ် ครดิตเก็บတွေပါလေကင်ပြီးတော့သုံးကြတာမျိုးတွေရှိတဲ့ခါကျတော့ဒါဖျားဟောတရားနဲ့များလွဲချော်နေလားဒီပုံမှာအရှင်ပြတို့ဘယ်လိုမျိုးများနားလည်လက်ခံထားပါလဲဗျာအဲ့တော့ဒီနေရာကျတော့ဝင်းနေရဲ့အထင်မှာတကယ်စည်းကမ်းထင်မှာတော့ ใช่มาพี่ไอ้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 
ตุ้มเนี่ยตุ้มเสียชิมบางนะเสียสรุปอยู่เส้นเสียขยันนี่จะเสียไปเลยปะเนาะทีโลกาลาเลยแต่อุจจาระอะเต็นเนี่ยมีเลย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 เล
တနတ်ဆောင်ထားတယ်ဒါဖုံးကြီးနဲ့ဘလုံးမမဆက်ဘူးလေနော်တမအဲ့တဖုံးမျိုးတက်ရောက်နေတယ်တော့တကယ်တကယ်တော့ပိုက်ဆံငွေကြီးဆိုတော့ဦးဇင်းတို့ဖုံးကြီးတွေကတော့ဖယောင်းကမကင်နဲ့လို့ပြောလို့ရှိတယ်မကင်တော့အကောင်းဆုံးပဲတော်တော်လေးပဲဦးဇင်းတို့ကင်ရတယ်ဟုတ်တကမပြောတယ်ခရက်တက်ကင်တယ်ငွေတော့မဟုတ်ဘူးပေါ့နော်ဒါနဲ့လေရှင်ပြလက်တလုံးချဖြစ်နေတယ်ဗျာငွေပဲခရက်တက်ကင်တယ်ဆိုတော့ဒါလက်တလုံးချလောက်လို့မရဘူးဒါငွေပဲတော်တော်ဦးဇင်းတို့ဒီ credit card မှာရှိတဲ့ငွေကိုဘယ်မှာအလုံးချမှာလဲဥမာဦးစင်ဒကမောက်တခါပြောဖူးတယ်မျက်စိမှိုက်ပြီးတော့စက်ကူဦးစင်ရိုးထားလိုက်မယ်စက်ကူတွေဘာမှမသိဘူးကွာဒါကင်ကြီးစမ်းဒကမသတင်းစာကိုကင်မိမယ်ဒကမစိတ်ထဲမှာဘလုံးမခံစားမှာမဟုတ်ဘူးဖွင့်ကြည့်လို့သတင်းစာဩဘာမှမဖြစ်ဘူးသတင်းစာစက်ကူပဲဒါလည်းမလိုက်ဘူးကို now တခါထန်နေကြည့်တယ်ကင်ကြီးလည်းတော့ဟာဒေါ်လာတက်ရတာဟာဒကမစိတ်ထဲမှာနင်းနေပျော်သွားတယ်လေနော်တမဒါပဲအဲ့တော့ဒီငွေကိုတကမပေးမှာအလုံးရှာမှာလေတကမစိတ်ဖြစ်တာပေါ့နော်ရှင်မရဒီအကြောင်းနေပြောလို့ရှင်တော့ကုံမမဟုတ်ဘူးတပြည့်တော်တော့အချိန်နည်းနည်းနည်းရလာပြီတော်တော်လေးပြအဲ့ကြတော့နောက်ဆုံးမိကုံမော်ဗျာဒီအနောက်တိုင်းမှာပေါ့နော်ဗုဒ္ဓဘာသာရဲ့အနာဂတ်ကိုရှင်မရဘယ်လိုမြင်လဲပြီးတော့ဒီဗုဒ္ဓဘာသာနောက်မျိုးဆက်သစ်လူငယ်တွေကိုရောပေါ့နော်ဘယ်လောက်ထိလွှမ်းမိုးထားနိုင်မလို့ရှင်မရထင်လဲဗျာအဲတချို့မြန်မာဆရာတွေတို့တို့များတော့ပြောကြတယ်နောက်ပိုင်းဆိုလို့ရှိရင်ဗုဒ္ဓဘာသာအနောက်တိုင်းမှာပဲပို့ပြီးတော့ထွန်းကားလာမယ်ပေါ့နော်ဟုတ်လားဘယ်လိုပြောကြရလဲပေါ့လေတင်ပါတိုးတိုးလေးပဲဦးစင်းအခုလက်တွေ့လက်ရှိဦးစင်းကြိုးစားနေရတလို့ဆိုလို့ရှိရင်တော့ဒါဦးစင်းတို့ကလည်းလက်တွေ့ဒီမှာမြေပြင်မှာကွင်းဆင်နေရတော့လေနော်တင်ပါသူကဦးစင်းတို့မှာပြည်စုံလုံလောက်တဲ့အခြေခံအဆောက်အဦမရှိဘူးပြောဆိုလိုတာကလူအထင်ကြီးနေလောက်တဲ့အခင်ကျင်ဦးစင်းတို့မှာမရှိဘူးတင်ပါဒီခရစ်တွေကနေပြီးတော့သူတို့အထင်ကြီးတဲ့ပိုင်းဝိုင်းကျင်ရဲ့ကျောင်းမှာဦးစင်းတို့ကတိမ်တိမ်ငင်ငယ်လေးနဲ့မျက်နှာမွေးလေးနဲ့နေကြရတာလေနော်ဒီခရစ်တွေကိုစေယုံနိုင်ဖို့အတွက်ဟိုလူတယောက်ကိုအထင်ကြီးလေးစားဖို့အတွက်အထင်ကြီးနေလောက်တဲ့ကိုကျင့်တရားတွေမကောက်ဘူးပန်းဝန်းကျင်အစဉ်အပြင်အခင်းအကျင်းတွေတခုလိုအပ်တယ်သူကအဲ့တော့ဦးဇင်းတို့ယုံခန်းတွေမကြီးကြီးလောက်တယ်ဆိုအဲ့ဒါတွေလေနော်အဲ့တော့ဒီအခင်းအကျင်းကိုဦးဇင်းတို့မတည်ဆောက်နိုင်ဘူးဆိုလို့ရှိရင်ဒီလူငယ်တွေရဲ့အနာဂတ်ကဦးဇင်းတို့အတွက်မတည်ရှာမရေရဘူးတော်တော်လေးသူတို့တွေကလူဆိုးတွေဖြစ်သွားမှာလားအဲ့လိုတော့မဟုတ်ဘူးပေါ့နော်မိဖတွေလူရှင်နဲ့ကိုယ့်ရဲ့ဘာသာသာသနာကိုအမွေဆက်ပေးရှင်တဲ့အခင်းအကျင်းတခုကိုဦးဇင်းတို့ရောက်မှာမဟုတ်ဘူးဒါကြောင့်ဦးဇင်းအမေရိကန်မှာရှိတဲ့ဆရာတွေရောဒီပြပမှာရောက်နေတဲ့တကာတကာမတွေကိုကဒီနေရာနေအတိပေးရှင်တာပေါ့နော်ကိုရသားသမီးတွေကိုကိုရအမွေကိုရမိဖဘိုးဘအမွေနဲ့ကိုပေးရှင်နေဆိုလို့ရှိရင်သူတို့အထင်ကြီးလေးစားနိုင်လောက်တဲ့
ပန်းဝန်းကျင်တစ်ခုတည်ဆောက်အောင်အဲ့ဒီပန်းဝန်းကျင်ဆိုတဲ့အထက်မှာစိုက်တာဘိန်းစင်ရပေါ်တယ်လို့ဒီအခင်အကျင်းအသုံးဆောင်ပြည့်စုံကအစဘုံတော့ဒီအဆောက်အဦရဲ့ပြင်ဆင်မှုတိုင်ရမှုအဲ့ဒါလေးလေးလိုရဲဆိုတော့ပြုရှင်တယ်ဦးစင်ကဒါတင်မတင်မဖျားဥတ္တမရယ်ဖျားအရှင်ဖျားချိန်ပေးတဲ့အတွက်အပြင်ရောက်မှာပဲဆရာတော်စီလာလေတော့မြမဝင်မှာမရောက်ဘူးသေးဘူးဆိုတော့တူလာလင်လိုက်မယ်တတိတော်တော့ခဏခဏများနေပြီဖျားအမေရတော့ကမရောက်ဘူးလို့ရှိရင်အမေရိကန်ကိုရောက်ဖို့တိမမီဘူးလို့ဦးစင်မှာအဆိုတခုရှိရယ်နော်တမဖျားတတိတော်အိမ်ထဲကနေအိမ်ပြန်မထွက်ဘူးဖျားအဆိုင်ကိုဖြစ်နေသေးလို့အခုတော့နေနေဒီနှစ်ထဲမှာဒီစိတ်တွေကျွတ်လာပါပြီဖျားနောက်ကအမေရတော့ရောက်လို့အကုန်ပျောက်သွားလိမ့်မယ်အဲ့ဒါလေတမဖျားဥတ္တမရယ်ဖျားကျေးဇူးပါဖျားကျေးဇူးတင်ပါတယ်ကျမအချိန်ပေးရတပည့်တော်တို့နှစ်ယောက်ကျေးဇူးတင်ပါတယ်ဥတင်ပါတယ်ဗျာတင်ပါဗျာ